အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့နောက်ဆုံးရပြည်တွင်းသတင်းများကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ခင်ဗျာမွန်ပြည်နယ်တံပီစရမြို့နယ်ကြက်ခမီမြို့စူတောင်းပြည်ရေလေဖျားကြီးတို့လာရောက်ပြုံးရလို့ကြတဲ့ပြည်သူများအားဩဂုတ်လ14ရက်နေ့ယနေ့မှစတင်ကဖူးဖော်နိုင်ပြီဖြစ်ကြောင်းဂေါ်ဘကအဖွဲ့ဦးမှသိရှိရပါတယ်တကိုင်းတိုင်းဒေသကြီးဟ ோம் လင်းမြို့နယ်တဲက MPD Microwave Tower တိုင်းဆက်ကြောင်းတစ်ခုမိုးကြိုထိမှန်ပြီးနောက်ချင်းတွင်းအထက်ပိုင်းကမြို့နယ်လေးခုမှာဆက်သွယ်ရေးလိုင်းတွေပြတ်တောက်သွားကြောင်းဟ ோம் လင်းဒေသခံတွေစီကသိရှိရပါတယ်စကိုင်းတိုင်းဒေသကြီးမုံရွာမြို့နယ်မှာစတေးဟိုတက်မှတ်ချက်အရဩဂုတ်လ14ရက်နေ့မှာစ၍နနက်7နာရီမှညနေ4နာရီတွင်အပြင်းထွက်သွားလာခွင့်မပြုတော့ကြောင်းမုံရွာမြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနမှဒုတိယမြို့နယ်အုပ်ချုပ်ရေးမှူးဦးအာကာမင်းကပြောကြားလာပါတယ်ရန်ကုန်တိုင်းဒေသကြီးတောင်ပိုင်းခရိုင်တွနေမြို့နယ်မှာတက်ဆင်ပစ္စည်းတွေဖြစ်တဲ့အောက်ဆီဂျင်ထုတ်ဆက်ရုံမှာအောက်ဆီဂျင်များကိုဩဂုတ်လ10ရက်မှာစ၍ဖြန့်ဝေပေးနေတာကြောင့်အောက်ဆီဂျင်လိုအပ်သူများအဆင်ပြေလျက်ရှိကြောင်းသိထင်ရရှိပါတယ်ကမ္ဘောဒီးယားနိုင်ငံရဲ့ဝန်ကြီးပရက်စ်ဟိုဟိုကမြန်မာနိုင်ငံဆိုင်ရာအာဆီယံဒုက္ခသည်ဖြစ်မစ္စတာအီရန်ဆူဆစ်ခဲအခံရမှုကိုဂုံကြောင်ဩဂုတ်လ13ရက်နေ့တွင်ပြောကြားခဲ့ပါတယ်။အာဆီယံအထူးကုသလမစ္စတာယူဆတ်အနေဖြင့်မြန်မာနိုင်ငံကိုအမြန်ဆုံးတွားရောက်ပြီးတွေ့ဆုံဆွေးနွေးရန်ဂျပန်နိုင်ငံရဲ့ဝန်ကြီးကဩဂုတ်လ12ရက်နေ့တွင်တိုက်တွန်းပြောဆိုလိုက်ကြောင်းဂျပန်နိုင်ငံရဲ့ဝန်ကြီးဌာနကထုတ်ပြန်ထားကြောင်းသိရရှိပါတယ်။မကွေးမြို့မှာအသစ်တိဆောက်ထားတဲ့အောက်ဆီဂျင်စိတ်ရုံမှာတည့်ရလျင်အောက်ဆီဂျင်40လီတာအိုအလုံး300ခန့်ထုတ်လွှတ်နိုင်ပြီဖြစ်ပြီးဩဂုတ်လ14ရက်နေ့တွင်စတင်ထုတ်လုပ်ဖြန့်ပေးနိုင်ရန်ရည်မှန်းထားကြောင်းသိရရရှိပါတယ်။ပြည်တွင်းမှာတရားမဝင်ထိပိုးထိုးမယ်ဆိုရင်ထိုးသူရဲ့ငွေစင်းတွေကိုပိတ်ပစ်ခံရနိုင်တဲ့အခြေဖြစ်လာနိုင်ကြောင်းအောင်မလီသိန်းစုဌာနရဲ့စီမံညဉ့်ဉာဏ်ရေးမှူးကပြောကြားလာပါတယ်။ယခုဆက်လက်ပြီးနောက်ဆုံးရနိုင်ငံတကာသတင်းများကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ခင်ဗျာ။ကမ္ဘာ့ကျန်းမာရေးအဖွဲ့ချုပ် WHO ကကိုဗစ် -19 ကပ်ရောဂါပိုးရဲ့မူလဆင်းမြင်စာစုံစမ်းဖော်ထုတ်ရေးအကြံပေးအဖွဲ့တစ်ဖွဲ့ကိုဖွဲ့ထားကြောင်းမနေ့ကတောက်ကြနေမှာပြောကြားလိုက်ပါတယ်။အဲ့လိုလှုပ်ဆောင်ရတာဟာယောဂါပိုးရဲ့မူလဆင်းမြင်စုံစမ်းဖော်ထုတ်ရေးကိုအဟံတားဖြစ်စေတဲ့နိုင်ငံရေးအပြန်အလှန်ပြောဆိုရတာကိုအဆုံးသတ်သွားအောင်လှုပ်ဆောင်ခြင်းဖြစ်ကြောင်းပြောဆိုခဲ့ပါတယ်။အမေရိကန်နိုင်ငံကစန့်ကျင်လျက်ရှိတဲ့ရုရှားနဲ့ဂျာမနီနှစ်နိုင်ငံအကြားပူးပေါင်းဆောင်ရွက်လျက်ရှိတဲ့ဒန်နစ်ထရီယန်တဘောတံခွေပိုင်လန်စီမံကိန်းအပြည့်တက်ဆောင်ရည်နေပတ်သက်ပြီးရုရှားသမ္မတပူတင်နဲ့ဂျာမနီဝန်ကြီးချုပ်မာကယ်တို့ဟာဩဂုတ်လ20ရက်နေ့မှာတွေ့ဆုံဆွေးနွေးတော့ဖြစ်ကြောင်းသိရရှိပါတယ်။အာဖရိကမြောက်ပိုင်းနိုင်ငံဖြစ်တဲ့အယ်ဂျီးရီးယားမှာတော်မီအကြီးကျယ်လောင်းဖြစ်ပေါ်ရာလူ69ဦးထက်မနည်းတိဆုံးခဲ့ရပြီးတထောင်ကျော်ဒဏ်ရာရှိခဲ့ကြောင်းသိရှိရပါတယ်။ထိုင်းနိုင်ငံအတွင်းအကျဉ်းထောင်များမှာလူရဲစီပြီးနေရပြန်ရမည့်အကျဉ်းသားများအပါအဝင်နေဆက်ပြကြောဖန်စီခံရသူများကိုဩဂုတ်လ10ရက်မှာစတင်ကတရချားစီနေရပြန်ပို့ပေးနေကြောင်းသိရှိရပါတယ်။ထိုင်းနိုင်ငံမှာထိတ်တန့်လက်နက်ထုတ်လုပ်ရေးလုပ်ငန်းဖြစ်တဲ့ Chaisari Metal Rubber Company Limited က၎င်းတို့အနေဖြင့်ဥကြုံမိုးထုံးကိုလုံခြံတပ်ဖြန့်ရန်ကြိုးစားမှုတွေပေါင်းပတ်သက်ခြင်းမရှိကြောင်းပြောကြားလိုက်ပါတယ်။ဥရောပဘောလုံးပွဲချုပ်ဟာပြီးခဲ့တဲ့ဘောလုံးရာသီနေရာလိုက်ချန်ပီယံလိဂ်အကောင်းဆုံးစားသမားစုစကားတင်စင်းကိုမနေ့ကပဲထုတ်ပြန်ကြေညာလိုက်ပါတယ်။ဒီစင်းမှာလက်ရှိချန်ပီယံချက်စီကစားသမားအများစုပဲဆုံးမထားနိုင်ခဲ့ပြီးမန်စီးတီးကဒုတိယအများဆုံးပေါင်းခဲ့ပါတယ်။အကောင်းဆုံးရှည်တန်းစုကိုဒော့မွန်အသင်းမှာဟာလန်ဘိုင်မြူနစ်အသင်းမှာလီမွန်ဒေါစကီနဲ့ PSG မှာအန်တဘယ်ရို3ကစကားတင်စင်းမှာပေါင်းလာခဲ့ပါတယ်။အကောင်းဆုံးအလယ်တန်းစုအနေဖြင့်မန်စီးတီးအသင်းမှာဒီဘရိုင်းချက်စီအသင်းမှာဂျော်ဂျင်ဟိုနဲ့ကန်ဒီရိုကအကောင်းဆုံးစကားတင်3စင်းမှာပေါင်းလာခဲ့ပါတယ်။ကောင်းဆုံးနောက်တန်းစုကိုချက်စီအသင်းမှအစပီကလီတာနဲ့ရူဒီကာမန်စီးတီးအသင်းမှရူဘင်တီယက်တို့၃ကစကားတင်စင်းမှပေါင်းလာပါတယ်။အကောင်းဆုံးကုသမစုကိုရီယယ်အသင်းမှကော့ဒရိုက်မန်စီးတီးအသင်းမှအီဒါဆင်နဲ့ချက်စီအသင်းမှမန်နီတို့၃ဦးစကားတင်စင်းမှပေါင်းလာကြောင်းသိရှိရပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။ကျွန်တော်ကတော့ဒီပြန်ကကိုယ်ပါ။